အားလုံးပဲမင်္ဂလာပါ idea knowledge share တွေ youtube channel ကနေပြန်လည်ကြိုဆိုပါရစေဒီကနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာကကျွန်တော်တို့ Nolan Forest နဲ့တို့ animation 3D animation ကိုရေပြီးလုပ်တဲ့နည်းလေးကိုပြောပြပြမှာဖြစ်ပါတယ်เนาะပြီးခဲ့တဲ့ဗီဒီယိုလေးတစ်ခုမှာကျွန်တော် Nolan Forest ဆိုတဲ့ website ထဲကို login ဝင်တဲ့နည်းကိုပြောပြပါပြီအဲ့ဒီနည်းလေးကိုမသိသေးဘူးဆိုရင်ကျွန်တော်အပေါ်မှာနောက်ပေါ်မှာလင့်လေးပေးထားပါမယ်။ဒီနားလေးမှာလင့်လေးတွေပေးထားပါမယ်။ဒီနားလေးမှာလင့်လေးတွေပေးထားပါမယ်။အဲ့လင့်လေးတွေကိုဝင်ပြီးတော့အဲ့လင့်ထဲဝင်ပြီးတော့ကျွန်တော်အဲ့ဗီဒီယိုလေးတွေကိုဘယ်လို login ဝင်မလဲဆိုတဲ့အကြောင်းလေးကိုအလုံးကြည့်ပေးပါ။ကြည့်ပြီးမှဒီဗီဒီယိုလေးကိုဆက်ကြည့်ပါလို့ကျွန်တော်အကြံပြုချင်ပါတယ်။ကဲအဲ့ဆိုရင်ကျွန်တော်ခုဗီဒီယိုလေးက Runner Forest ကိုဒီအသုံးပြုပြီးတော့ကျွန်တော်ဗီဒီယိုလေးကို 3D animation ဗီဒီယိုလေးကိုကျွန်တော်လုပ်ပြပေးမှာဖြစ်ပါတယ်။ကဲအဲ့ဆိုကျွန်တော်ရဲ့စီစဉ်လေးမစခင်ကျွန်တော်ရဲ့ YouTube channel လေးကဒီပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုအများအားတင်ပေးနေပါဗျ။အဲ့တော့ကြောင့်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ကြသေးဘူးဆိုရင် subscribe လုပ်ထားပါ။ပြီးရင်ဗီဒီယိုတွေကိုလက်မလွတ်အောင်လို့ဘေးက notification bell လေးကိုလည်းတီးပေးပါအောင်လို့တောင်းဆိုချင်ပါတယ်။ကဲအဲ့ဒါဆိုရင်အစီအစဉ်လေးကိုစလိုက်ကြအောင်ခင်ဗျာ။အဲ့ဆိုရင်တော့စီစဉ်လေးကိုစလိုက်ကြအောင်။ကဲအဲ့ဆိုရင်ကျွန်တော်ဒီကျွန်တော်မနေ့ကတော့က login ဝင်လိုက်ပြီဆိုတော့ကျွန်တော်အရင်ဗီဒီယိုတုန်းက login ဝင်လိုက်ပြီဆိုရင်ကျွန်တော်ဒီလိုလေးပေါ်နေပါလိမ့်မယ်။ဒီလိုလေးပေါ်နေပြီဆိုရင်ကျွန်တော်တို့ဒီနားမှာကျွန်တော်ဒီနားကျွန်တော်ဒီမှာဆိုရင် sign in ဆိုတာရှိပါတယ်။ဒီ sign in ကိုကျွန်တော်တို့ sign in ကိုနှိပ်လိုက်ပါကျွန်တော်တို့ကမနီကတော့ကျွန်တော်တို့ login ဝင်ထားတာဆိုတော့ sorry login ဝင်ပြီသားဆိုရင်ကျွန်တော်တို့ remember လုပ်ထားတဲ့အတွက်ကျွန်တော်ဒီမှာ login ဝင်ပြီသားဖြစ်နေပါလိမ့်မယ် password လေးရေးတာမလိုပါဘူးအဲဆိုတော့ကျွန်တော်တို့ကနေရမှာကဒီ sign in ဆိုတာလေးနှိပ်ပေးမှာပဲကဲအဲ့ဒါဆိုရင်ကျွန်တော်တို့ login ရောဒီထဲကို login ဝင်ပြီသားဖြစ်ပါတယ် login ဝင်ပြီသားဆိုတာနဲ့ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာဆိုရင် create video လုပ်မယ်ဆိုတော့ကျွန်တော်တို့ဒီမှာ create video ရှိမယ်ပြီးရင် make logo ရှိမယ်ဒီမှာဆိုရင် make logo ရှိမယ်ဒီမှာဆိုရင် create video ရှိမယ်ဒီမှာဆိုရင် item market ရှိမယ်အဲဆိုရင် website ကိုလုပ်ရမယ် build website ဆိုတာရှိမယ်အဲဆိုကျွန်တော်တို့ကလုပ်ချင်တာက logo လုပ်ချင်တာမဟုတ်ဘူး create video လုပ်ချင်တာ video လုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က video ဆိုတာလေးကို create video ဆိုတာလေးကို click လိုက်ပါဒါဒီမှာတော့ click လိုက်ပြီးတာဖြစ်နေတယ် click ပြီးပါ ਈ ကဲအဲ့ဒါဆိုရင်ကျွန်တော်တို့ဒီအောက်မှာအောက်နားလေးကိုဆွဲကြည့်လိုက်ရပါတယ်ဒီမှာဆိုရင်သူ့ရဲ့မှာတမ်သူ့ရဲ့မှာဟိုလုပ်လို့ရမယ့်ပုံစံတွေအများကြီးရှိပါတယ်ဒီမှာဆိုရင် 3D လုပ်မလားဒါမှမဟုတ်ရင် logo ပဲကိုယ့်ရဲ့ logo လေးကို logo animation တွေလုပ်မလားဒီမှာဆိုရင်လည်းကိုယ့်ရဲ့လုပ်ငန်းအကြောင်းကိုရှင်းပြတဲ့ပုံစံလေးတွေလုပ်မလားပေါ့အများကြီးရှိပါတယ်ဒီအောက်မှာကြည့်လိုက်ပါကဲအဲ့ဒါရောက်မှဆိုရင်အများကြီးရှိပါတယ်ကျွန်တော်ကတော့ကျွန်တော်ရင်တော့လုတ်ပေးခဲ့တဲ့ channel trailer လေးပုံစံကျွန်တော်လုတ်ပေးပါမယ်ဒါတော့ကျွန်တော်ကတော့အပြည့်စုံမလုတ်ပါဘူးနည်းနည်းလေးပဲလုတ်ပြပါမယ်ဒီနားလေးကျွန်တော်လုတ်ပြမယ်နော်ကဲအဲ့ဆိုကျွန်တော်ဒီထိဆုံးအားလေးကိုကျွန်တော်ယူလိုက်မယ်နော်အားလေးကိုကျွန်တော်ထိဆုံးအားဒီ copy လေးကိုကျွန်တော်ဒီအားလေးကိုယူလိုက်မယ်You're a sunflower I think your love would be too much Are you be like Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာစတင်တွေ့ပြီပေါ့လေအဲလူမျိုးတွေ့ပြီဆိုရင်ကျွန်တော်တို့ကဘယ်မှလုပ်ကြမလဲဘယ်မှဘယ်ပြောတော့လုပ်မလဲဆိုရင်ကျွန်တော်ဒီအောက်မှာ create now ဆိုတာရှိပါတယ် create ကျွန်တော်တို့ဒီမှာစတင်တွေ့ပြီเนาะဒီလိုလေးတွေ့ပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဘာလို့ဒီသုံးခုတည်းတစ်ခုပြပါဆိုတော့လေအဲကျွန်တော်တို့ကဒီမှာ essence ဆိုတာရှိမယ် look a present ဆိုတာရှိမယ် type your secret ဆိုတာရှိမယ်အဲဆိုတော့အဲဆိုတော့သူကဘာပြောရလဲဆိုရင်အဲနောက်ဆုံးစာတော့မကောင်းဘူးလေဒီရှည်ဆုံးကဟာကိုယ့်အကူလို့တာပဲစင်ပြည့်တယ်ကျွန်တော် TikTok ကိုယ့်အကူလို့လည်းဟာရွှေ့ပြီးရင်ကျွန်တော်တို့ create လေးကိုနှိပ်ပြလိုက်ရပါပြီကဲအဲဆိုရင်ကျွန်တော်တို့ create လေးနှိပ်မယ်ကဲဆိုရင်ကျွန်တော်တို့ဒီမှာ
ဒီဘက်မှာဆိုရင်နောက်ဒီဘက်မှာဆိုရင်အများကြီးရှိရပါလေဒီမှာဆိုရင်ဒီမှာဆိုရင် main character animation တွေရှိမြဲ female character animation အများကြီးပါလေဒီထဲမှာဆိုရင်ရောမိုးလည်းနေ animation တွေအများကြီးပဲရှိပါတယ်ခြေဘက် animation တွေလည်းအများကြီးရှိတယ်အောက်မှာလည်းဆွဲချလို့ရပါတယ်အောက်ကိုလည်းဆွဲကြည့်လိုက်အောက်မှာလည်းဆွဲကြည့်တယ်အများကြီးပါတော့အခုတိုက်တဲ့ဒီလိုမျိုးပြီးတော့ဟိုကယူတော့ဆက်လက်မှတ်ပေးပြီးကမှကျေးဇူးတင်လို့ပြမယ်ဗျာ ဒါဆိုရင်ကျွန်တော်က main character animation ကိုကျွန်တော်ရေးထားတာ main character animation မှာဆိုရင်ဒီထဲမှာဆိုတဲ့အများကြီးပါတယ်ပေါ့လေအဲဆိုရင်တော့ main character animation တွေမှာကျွန်တော်ကအရင်ဆုံးမင်္ဂလာပါကျွန်တော်ရဲ့နာမည်မင်္ဂလာပါပေါ့မင်္ဂလာပါIndian Knowledge Sharing Channel မှာကြိုဆိုပါတယ်အဲ့လိုလေးပဲကျွန်တော်ကြည့်ပြမယ်ပြီးရင်အရင်ဆုံးကိုကတော့ဗီဒီယိုလုပ်မယ်ဆိုရင်အရင်ဆုံးကျွန်တော်စဉ်းစားထားပါလေကိုပတူရေလိုကြောင်းရတယ်ကိုကတင်ဆက်ပေးနေတာလေကိုရဲ့ကွန်ပျူတာကြောင်းလားကိုရဲ့ YouTube channel ကြောင်းလားသူကိုလေကို Facebook group ကြောင်းလားပါတီရောကိုကြောင်းလားပေါ့ဒီလိုကိုကတော့အိုင်ဒီယာလေးထူထောင်အဲ့ဒါမှပို့ပြလို့ပြပါမယ်အဲ့ဒါမှဆိုတော့ကျွန်တော်ကတော့ခုဒီမှာလေးကိုပြောလို့ရမယ်ဒါကIndian Knowledge Sharing channel မှာကြိုဆိုပါတယ်အဲ့လိုလေးကျွန်တော်လုတ်ပြပေးပါမယ်အဲ့လေချန်နယ်လိုက်ရှက်ကလစ်လိုက်အတစ်လို့ပေါ့โอเคဒီလိုပေါ့ပြီးတော့ဒါလေးကိုချက်ကလစ်လိုက်နေလို့ပေါ့မယ်ဒါဆိုရင်ဒါကျွန်တော်ကဒါ main character animation နဲ့မှာပြီးနေရပါလေ and sharpie main character animation ကိုပြီးရတယ် and the sharpie main character animation အများကြီးပေါ့နော်အဲ့အောက်မှာဆိုလည်းအများကြီးရှိသေးတယ်အောက်မှာဆိုလည်းဒီအောက်မှာကျွန်တော်ရှိတယ်ဒါဆိုရင် cooperation နဲ့ပတ်စည်းပုံစံတွေပေါ့အဲအဲဒီမှာလည်းကိုယ်အများကြီးယူကြည့်လို့ရတယ်ဒီလိုပဲကိုယ်က select ချက်ထောက်ကလစ်ကို map ပြီးအဲ့လိုယူရအောင်လုပ်ယူထားပေါ့ယူထားပြီးတော့ဒီမှာဆိုရင်လည်း logo တွေအတွက်ပါတယ် logo animation တွေအတွက်လည်းပါတယ်ဒါဆိုရင်တော့အချိန်ကြာလာမှကြာလို့ကျွန်တော်ဒီဖြစ်သွားမိကြိုက်တဲ့ animation တွေကိုလုပ်ပြပေးမယ်ကဲအားလုံးပြီးသွားပြီဆိုရင်ကျွန်တော်တို့လောက်ပါမှာကတော့ဒီမှာရနေမှာရှိတဲ့အစဆိုတဲ့ပုံစံမျိုးနေရာမှာပါအစဆိုတဲ့ပုံစံမျိုးကိုနေပြလိုက်ရပါပြီကျွန်တော်အစဆိုနေလိုက်မယ်အဲဒါဆိုကျွန်တော်တို့ခုချင်းပြင်လို့ရပါလိမ့်ဒီမှာဆိုရင်ဒီလိုလေးတွေ့ပြီလိုလေးတွေ့ပြီဆိုရင်တော့စာရေးမယ်ပေါ့စာရေးမယ်ဆိုရင်ဒီတက်ရွက်တက်ဆိုတဲ့အားလေးကိုတစ်ချက်နေလိုက်နေပြီးတော့ကိုကြိုက်တာရေးလို့ရပါတယ်ရေးလိုက်ပေါ့မင်္ဂလာပါဆိုရင်တော့ hello လို့ရေးလိုက်hello လို့ရေးလိုက်မယ်နော် hello ရေးပြီးရင် font ကတော့ default font တခြား font တွေလည်းကျွန်တော်တို့ပြောင်းလို့ရတယ်ဒီအောက်မှာ font တွေရှိတယ်အဲမဲ့ဒါကတော့တောက်မယ်ဆိုရင်တော့ဒါတော့တော့ပတ်စံနဲ့ဝယ်ပြီးပြောင်းအောင်ပါပြောတယ်ကျွန်တော်တို့တော့ပတ်စံမပြီးတော့ဘူးကြောင်းမလို့ပြောင်းတော့ဗျာဒီဖြစ်တဲ့ပြန်သွားမယ်အဲဆိုကျွန်တော်တော့ hello အပြင် save and close ကိုနှိပ်လိုက်ပါ okay app ဒီပိုင်းတော့ဒီရတော့ပြင်မယ်ဒီရကိုပြင်မယ် name is IDN knowledge sharing ပါ IDN knowledge sharing နာမည်ကတော့ IDN ဆိုပြပါလေပေါ့ my name is nine ara ji so ma my name is ji so okay my name is ji so so bi ya animation video how to create 3d animation video ပေါ့ဒီရင်ဆိုမှာတက်စ်ပေါ့ဗျာ okay အဲကျွန်တော်ကတော့နမူနာလုပ်ပြရအောင်เนาะအဲနမူနာလုပ်ပြရဆိုတော့ကျွန်တော်ပြီးပြီအပြင်ကျွန်တော်တို့ဒါပြန်ထပ်ထည့်လို့လည်းရပါသေးတယ်
เราดีกว่าดีไม่เล่าหรอกถ้าเด็กเนี่ยส่วนใหญ่เราที่เอามาที่เอามาป้อนลักษณะเลยใช่ไหมป้อนลักษณะเดียวในมือเลยเราแบบเชื่อเลยยายเนาะแทนเลยยายเนาะอาเปียนเราไม่เชื่อเราไม่เชื่อเราส่วนใหญ่แบบเราเนี่ยเสียงตัวเองเอาที่เสียงตัวเองส่วนใหญ่เราเสียงอาจจะเราดีสไตล์ที่มาส่วนสไตล์ที่เราสไตล์เช่นเดียวกันไหมสไตล์ของเราเนี่ย จะดีดีดีลงมาดาวบ่เอ๊ะเพื่อจะดีดีบ่เอ๊ะบ่เอ๊ะลงมาสุดยอดเลยนะเนาะจะดีดีเป็นลมดีดีเป็นดาวเอ๊ะที่คาราอยู่เนี่ยคาราคาราเราควรจะได้อยู่บ่เลยคาราดีมันน่าเชื่อเลยแต่คาราดีดีเลยอย่างเอ๊ะคือได้แต่เงินคาราออกมาจะน่าอยู่คาราดีได้ส่วนเองเราว่าเนี่ยอยู่คาราเอ๊ะแต่ส่วนเราคาราอยู่เราจะน่ารู้สึกว่ามันจะต้องรู้สึกอยู่บ่เลยเนาะเราอยู่ทุกที่มารู้สึกอะไรที่กระจายได้ต้องรู้สึกว่า ส่วนยูสิบยูสิบไปมาส่วนยูสิบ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 ย
တော့ဒီဒေဆုံးအားဟာလေးပြန်တော့ထည့်လိုက်မယ်နော်ဆိုရင်ဒီအပေါင်းလက္ခဏာလေးကိုနေလဲပါဒီမှာကိုယ်ထည့်ခြင်းနဲ့အပေါင်းလက္ခဏာလေးတွေကိုနေလဲပါထည့်ခြင်းနဲ့ညစ်စစ်ဆိုရင်အပေါင်းလက္ခဏာလေးကိုနေပြီးလိုက်ပါအဲ့ဆိုရပါပြီโอเคအဲ့ဒါနောက်ဒီဒေဆုံးအားဟာလေးပြန်ပြန်လဲမယ်အပေါင်းလက္ခဏာပြန်လဲမယ်ရထည့်ပြီးသားရင်အဆင်ပြေပြီโอเคအဲ့ဆိုရင်ကျွန်တော်တို့ဒီမှာဆိုရင် advice cover ဆို wise cover ဆိုလည်းရှိတယ်အဲ့တချင်းတန်းအပြင်ကိုယ့်ရမှာအတန်ကိုထည့်မလားဆိုတော့လည်းပြတယ်အဲ့ဒါကြောင့်မှကိုယ်အတန်ထည့်ခြင်းလည်းဆိုရင် advice cover ဆိုတာလည်းနှိပ်ပြလိုက်ပါနောက်တော့မထည့်တော့ဘူးဖြစ်တဲ့အတွက်ကျွန်တော်ကနောက်ဆုံးအစ်ဖြစ်တဲ့ preview ဘက်ကိုသွားမယ် preview ထိဆုံးမှာ preview ရှိတယ်ပြီးရင်ဒီမှာဆိုရင်နှစ်ခုရှိမယ် free preview နဲ့ hd expo ဆိုတာရှိမယ်အဲ့ဆိုရင်ကျွန်တော်က free preview နဲ့လုံးမရမယ်ဘာလို့လဲဆိုတော့hd အခုဆိုရင်ဒီကပတ်စံနဲ့ရမယ်ပတ်စံကျွန်တော်တို့ပတ်စံမပေးခြင်းဘူးအကြောင်းမို့ free preview လုပ်မယ် preview ဆိုရင်ကျွန်တော်ပတ်စံပေးကြရမှာလို့ထားပေးမယ်သူရဲ့မှာအဲ makeweb and render forest ဆိုတာ forest ဆိုတဲ့ကျွန်တော်တို့ preview မှာအဲသူရဲ့မှာ watermark ကြီးပါတယ်360 quality လေးရှိမယ်ပေါ့လေပြီးတော့ export data 1 minute ပဲဆိုတာလက်ခံတယ်ဒီအဲ့ဆိုတော့ကဲဆိုရင်ကျွန်တော်တို့ free preview ကိုချက်ကြည့်မယ်1 minute ကြာကြာပါနေတော့ is preview to preview ကိုကျွန်တော်တို့ယူလိုက်မယ်เนาะကဲအဲ့ဒါဆိုရင်ဒီလိုလေးပေါ်နေပြီဆိုရင်ကျွန်တော်တို့ဒီဒီလိုပြီးအောင်ဆောင်းလိုက်ပါပြီးအောင်ဆောင်းပြီးသွားပြီဆိုတာနဲ့ကျွန်တော်တို့အဲကျွန်တော်တို့ရဲ့ video လေးကိုကျွန်တော်တို့ download လုပ်လို့ရပြီပေါ့လေ download လုပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့အဲ့ video လေးကိုကျွန်တော်တို့ကအဲကိုပိုင်ဖြစ်သွားပါပြီအဲ့ပြင်ကိုကို YouTube မှာလည်းတင်အဲ Facebook မှာပဲ share ချင် share ပေါ့လေပတ်ဖို့အဲလုပ်လို့ရပါပြီကဲအဲ့ဆိုရင်တော့ဒီမှာဆိုရင်12ရာခိုင်နှုန်း13ရာခိုင်နှုန်းပြီးတက်လာပြီကဲအဲ့ဆိုရင်ဒီမှာတော့ဒီမှာ12ရာခိုင်နှုန်း13ရာခိုင်နှုန်းဒီဥစားကိုကျွန်တော်ပြအောင်ဆောင်ရမယ်ပြအောင်ဆောင်လိုက်ပါကဲအဲ့ဆိုရင်ဒီမှာခုနလိုထားတဲ့ဒီလိုလေးရာတရားခိုင်နှုန်းပြသွားဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့အဲဒါဆိုရင်တော့ကြည့်လို့ရပြီပေါ့လေ။ကဲအဲ့ဆိုရင်ကျွန်တော်တို့ရဲ့အမောက်ဗီဒီယိုလေးကိုအဲတစ်ချက်ကြည့်လိုက်ရအောင်။အဲဒါလေးကြည့်လိုက်မယ်။အဲအဲ့လိုလေးပေါ့နော်။ဒါဆိုရင်မစိုးပေါ့လေ။ကဲအဲ့ဆိုရင်ကျွန်တော်တို့ကဲအဲ့ဒါဆိုရင်ကျွန်တော်တို့ဒီဗီဒီယိုလေးကအဆင်ပြေပါတယ်ပြေရဆိုတော့ကျွန်တော်တို့ဒီမှာ download ဆိုတာရှိပါတယ်ဒီ download ဆိုတဲ့ဟာလေးကိုရှုပြီးတော့နောက်ဒီမှာဆိုရင် download ဆိုတာလေးရှိပါတယ်အဲ့ download ဆိုတာလေးကိုကျွန်တော်တို့ယူပြီးတော့အဲကျွန်တော်တို့ဒီဗီဒီယိုလေးကို download ဆွဲလိုက်ပါဆွဲပြီးတော့ကျွန်တော်တို့ Facebook မှာပဲ share YouTube မှာပဲ share ကျွန်တော်တို့ကိုယ်တိုင် share လို့ရပါပြီသို့တော့ကျွန်တော်တို့ပြဿနာနေငယ်တန်ရာဒီနားမှာ
made with ဒီနားမှာဆိုရင်လေအဲဒီဒီနားလေးမှာအဲနားလေးမှာဆိုရင်အဲ create by render forest ဆိုပြီးတော့ဒီလားအဲလေးပါနေရပေါ့လေအဲ့ဒါလေးကတော့နည်းနည်းလေးကြည့်ရတာအနည်းငယ်ဆိုပါတယ်ဆိုတော့ဒါလေးကိုကျွန်တော်တို့ညံကွန့်ပြီးတော့ဖြောက်လို့ရတဲ့နည်းလေးရှိပါတယ်အဲ့ဒါလေးကိုလည်းကျွန်တော်တင်ပေးခြင်းပါတယ်သိတော့မခက်ခဲပါဘူးကဲအဲ့ဒါဆိုရင်အဲကဲဆိုကျွန်တော်ရဲ့မှာဒီ animation 3D animation ပြုလုပ်တဲ့ပြုလုပ်ရတဲ့နည်းလေးရဲ့အဲဒီမှာပဲပြီးဆုံးသွားပါပြီအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးအထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel လေးကနေနည်းပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေအများတန်းတင်ပေးနေပါတယ်အကြောင်းမလို့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ပါသေးဘူးဆိုရင် subscribe လုပ်တာပါနောက်ထပ်ဗီဒီယိုတွေကိုလက်မလွတ်အောင်ဘေးက notification bell လေးကိုလည်းတီးပေးခဲ့ပါအောင်လို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်လည်တွေ့ကြပါမယ်တာယာပရိုရှင်ကိုကောင်းသောနေ့လေးတွေကိုပိုင်ဆိုင်နိုင်ပါစေခင်ဗျာ